အားလုံးပဲမင်္ဂလာပါရှင် Health Fest ကနေပြီးကြိုဆိုလိုက်ပါတယ်ရှင်ဒီနေ့မှလည်းပဲအပူဒဏ်နေပြီးတော့လုံခြုံအောင်ဘယ်လိုနေထိုင်မလဲဆိုတာဆက်လက်ပြီးတော့ဆွေးနွေးမှာဖြစ်ပါတယ် Hi Fix Bar Fix Bar မင်္ဂလာပါအဲ့တော့ဒီနေ့ဆွေးနွေးမှုမှာတော့အပူဒဏ်နေကိုကိုကိုလုံခြုံအောင်ဘယ်လိုကာကွယ်သင့်လဲနေ့တင်မကပဲနဲ့ညဘက်မှာရောဘယ်လိုဂရုစိုက်မှုတွေရှိသင့်လဲအသက်ရွယ်ကြီးတဲ့သူတွေသွေးအားနည်းတဲ့သူတွေကတော့ဘယ်လိုဂရုစိုက်ရမလဲဆိုတာဆွေးနွေးမှာပါဒီအတွက်ကိုအဆုံနဲ့အသက်ရှူလမ်းကြောင်းဆိုင်ရာအထူးကုဆရာမကြီးဆရာဒေါက်တာတနေဦးဟာနေဆွေးနွေးပေးမှာဖြစ်ပါတယ်ရှင်ဆရာမင်္ဂလာပါမင်္ဂလာပါလာဝင်းရေဟုတ်ကဲ့ပါအခုဆယ်ဆရာတောင်လျှောက်ဆိုသလိုအပူဒဏ်နဲ့ပတ်သက်ပြီးဆွေးနွေးပေးတာပေါ့နော်ဆရာအဲဒီတစ်ခေါက်မှာကြတော့ဆရာညာဘက်အိပ်ဆက်တဲ့အချိန်နဲ့ပတ်သက်ပြီးမေးချင်တာဆရာလောင်းလို့ဆိုလဲနေကင်းနေဟိုမြင်နေရမှပူတာမဟုတ်ဘူးပေါ့နော်ဒီခါလေးညာဘက်ကိုအိပ်တဲ့ခါမှာတိုက်တယ်အပူပြန်တာမျိုးဆိုတော်တော်လေးပူတာမျိုးရှိတတ်တယ်ဆိုတော့ညာဘက်မှာရောလူတစ်ယောက်ကအပူဒဏ်အတွက်ဟိုအနေခံစားဖို့ဘယ်လိုမျိုးများရှိနေပါလဲဆရာဟုတ်ကဲ့အခုအချိန်ကတော့ရာသီဥတုကပူတဲ့အခါကျတော့နေဘက်တင်မဟုတ်ဘောနော်အဲညဘက်မှာဆိုလို့ရှိရင်နေရောင်နေဘက်ရဲ့နေရောင်ကနေပြီးတော့ဒီတမန်တင်းတွေကိုတော့ပြီးတော့ထိထားတဲ့အခါကျတော့တမန်တင်းကနေပြီးတော့ဒီနေရောင်တွေကိုစုပ်ထားတယ်ပေါ့စုပ်ထားတဲ့အခါကျတော့အပူချိန်တွေစုပ်ထားတဲ့အခါကျတော့ကျွန်တော်တို့ကအောက်ကလည်းဆက်ပြီးတော့ပူပြီးတော့အဲ့အပူတွေကပြန်ပြီးတော့ညဘက်ကျတော့အပေါ်ကိုပြန်တက်လာတယ်ပေါ့ပြန်တက်လာတဲ့အခါကျတော့ဖြစ်နိုင်တော့အကောင်းဆုံးတော့ဒီတမန်တင်းတွေရှိတယ်အိမ်မှာဆိုလို့ရှိရင်ဒီအိမ်ရှိမှာရှိတယ်ဒီအိမ်ဘေးမှာရှိတယ်ပေါ့ဒါမျိုးတွေဆိုလို့ရှိရင်ဒါရှည်ဖြန်းတာအကောင်းဆုံးပဲပေါ့အဲ့အခါကျရင်တော့အပူတွေဖြစ်နေလျှော့သွားတဲ့ခါကျတော့ညဘက်ကျရင်အေးတာပုံပြန်နေပေါ့နော်ဒါမျိုးတွေလို့တင်ပါတယ်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်တို့ကညဘက်မှာဆိုလို့ရှိရင်ဒီမအိတ်ခင်တော့မှအရာလေးတွေပေါ့အဲ့ဒါလေးပြောပြချင်ပါတယ်အဲ့တော့ဘာတွေလို့တင်လဲဆိုတော့မအိတ်ခင်မှာဆိုလို့ရှိရင်ရေဝါအောင်ချိုးရမှာပေါ့နော်ရေဝါအောင်ချိုးရမယ်ဆိုရေအေးသွားအောင်လို့အဲ့ဒါမျိုးတွေချိုးရမယ်ပြီးရင်နောက်တစ်ခုကကျတော့ဝတ်တဲ့အခါကျရင်လေဒီအင်ကြီးတွေဆိုလို့ရှိရင်ပေါ့ပွားရကြောင်အင်ကြီးတွေဝတ်ပြီးတော့အိတ်တာအကောင်းဆုံးဖြစ်ပါတယ်အဲ့ဒီပြင်ကျွန်တော်တို့ကညဘက်မှာဆိုလို့ရှိရင်အပူချိန်တွေကိုကြည့်ရမှာပေါ့နော်အပူချိန်တွေဖြစ်နိုင်တော့ဒီအပူချိန်တိုင်းကရိယာလေးတွေပေါ့ဒါမျိုးလေးဝယ်ထားရင်တော့ပိုကောင်းပါတယ်အဲ့ခါကျတော့အပူချိန်ဒီအပြင်ပအပူချိန်ပေါ့ပြင်ပအပူချိန်ကကျတော့အေးသွားပြီဒါပေမဲ့ဒီခဏကိုဒီဟိုထဲမှာအိမ်ထဲမှာပေါ့နော်အိမ်ထဲမှာဒီအပူချိန်ကမြင့်နေတယ်ဘာဖြစ်လို့ဆိုအလုံးပိတ်အခန်းဆိုလို့ရှိရင်အပူချိန်တွေမြင့်နေတတ်တယ်ပေါ့နော်အဲ့လိုဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီပတင်းပေါက်တစ်ခါလေးဖွင့်ပြီးတော့အဲဒီအပြင်ကနေပြီးတော့အေးလာတဲ့လေလေးတွေပြီးရင်အပူချိန်အေးတဲ့ဟာလေးတွေပေါ့နော်ဒါလေးရေဝင်အောင်အောင်လို့ပြုလုပ်တင်တယ်ပြီးရင်နောက်တစ်ခုကကျတော့ဒီကျွန်တော်တို့အခန်းရဲ့အပူချိန်နဲ့အပြင်ရအပူချိန်တွေကတူနေတယ်အဲဒါမှမဟုတ်ဘာလို့ဆိုပူနေသေးတယ်ဒါဆိုလို့ရှိရင်တော့ဒါမီးလာတယ်ဆိုလို့ရှိရင်ကျွန်တော်တို့အဲကုန်းဖွင့်တာကြီးလုပ်တင်တယ်အဲသုံးမွေပန်းကားတွေဖွင့်ပြီးတော့အပူချိန်လျှော့အောင်လို့လုပ်တင်ပါတယ်ဟုတ်ကဲ့နောက်ကကျတော့ကျွန်တော်ဆောင်းတင်တဲ့ဟာလေးတော့ဘာလေးလဲဆိုတော့သူက cooling blanket တော့ပြော cooling tower လို့ခေါ်တာပေါ့နော်အေးတဲ့ဒီဆောင်လေးတွေအေးတဲ့တာဝါလေးတွေအေးတဲ့ခေါင်းလေးတွေပေါ့နော်ပြောရရင်တော့ဘာလို့ဆိုရေခဲလိုအေးတာမဟုတ်ဘူးသူကနည်းနည်းအေးအေးလေးရှိတဲ့ဟာမျိုးအဲဒါမျိုးလေးတွေကိုဆောင်ထားမယ်ဆိုလို့ရှိရင်ဒါပူတယ်ဆိုလို့ရှိရင်ဒါလေးတွေနဲ့ကတ်ထားလိုက်မယ်အဲဒါဆိုလို့ရှိရင်လည်းအပူဒဏ်ကိုရှော့ချနိုင်မှာဖြစ်ပါတယ်ပြီးတော့နောက်တစ်ခုကတော့ကျွန်တော်တို့ဒီဟိုဟာလောက်တာပေါ့နိအိတ်တဲ့အခါမှာဆိုလို့ရှိရင် meditation လို့ခေါ်တော့ပေါ့လင်းဝင်ဝင်နေထွက်လေပေါ့အဲအဲ့ဒါလေးတွေမှတ်တယ်အဲမှတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့နှလုံးခုန်လုံးမြန်နေရဟာလေးကတဖြည်းဖြည်းနဲ့ယော့လာတယ်ယော့လာပြီးအပူဓာတ်ဆုံးရှုံးတာကိုတတ်တာစီမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဒါညာအိတ်ချိန်မှာလဲကိုကဂရုစိုက်ရမယ်အပိုင်းလေးပေါ့နော်ဆရာဟိုနောက်တစ်ခါကျတော့လေဘလို့ရှိလဲဆိုဆရာတချို့အသက်ကြီးရဲ့သူတွေနှလုံးဝေဒနာအခန့်ရှိတဲ့သူတွေတာမန်ဆိုမောတတ်တယ်ပေါ့ညာဘက်ပူလို့ရှိရင်ပို့ပြီးတော့ဆိုတယ်မောပြီးအိတ်လို့မရတာမျိုးပေါ့ဆရာအဲ့ကြမောလာတယ်မောလာတယ်ဆိုအချိန်နေညကြရင်ကြုံရတယ်ဆိုတော့ဒီအပိုင်းကိုလည်းဆရာဆွေးနွေးပေးပါအောင်ဆရာဟုတ်ကဲ့အဲဟုတ်ပါတယ်ညာဘက်ဆိုလို့ရှိရင်အဲတချို့ပူတယ်ဆိုလို့ရှိရင်အဲဒါဆိုလို့ရှိရင်ဒီအသက်ကြီးတဲ့လူတွေကဒီယောဂဝေဒနာတွေပေါ့နော်အဲယောဂအခန်းကြီးရှိတတ်ကြတာပေါ့ဥပမာအဖြစ်ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့သူကနှလုံးအဲထိခိုက်တဲ့ယောဂရှိတဲ့လူတွေပြီးတော့သွေးတိုးသမားတွေပြီးတော့စီးချိုသမားတွေပေါ့ဒါမျိုးတွေဆိုလို့ရှိရင်ညဘက်မှာဆိုလို့ရှိရင်ဒါအရေးကြီးတဲ့အခြေအနေပေါ့နော်အဲအဲ့ဒါဆိုလို့ရှိရင်သူကရာသီဥတုပူပြီဆိုလို့ရှိရင်သူတို့ကလည်းကျွန်တော်ရှေ့ကပြောတော့လို့ပဲပေါ့နော်ဘာတွေကိုခံစားရလဲဆိုတော့အပူချောင်းမလို့အကျွတ်တက်ခြင်းညဘက်ချောင်းမှာကျွတ်တက်တာတချို့တွေကနိအဲ heat cream တွေခံစားရတယ်ပြီးရင်နောက်တစ်ခုကအပူချောင်းမလို့ပြင်ပန်းနှုတ်နေခြင်း heat exhaustion ပေါ့ဒီလိုတွေခံစားရတယ်တို့ချို့ကြောင့်အပူချောင်းမလို့တတိလစ်တာပေါ့နော်တတိလစ်ခြင်းအဲ heat stroke လို့ခေါ်တာပေါ့အဲ့ဒါကကြတော့တခါကျရင်အိတ်နေတဲ့ခါကျတော့တတိလစ်သွားတာမတိတဲ့လူတွေရှိတယ်အဲ့ဒါမျိုးဖြစ်တယ်ပေါ့အဲ့ခါကျရင်အဲ့ဒါဆိုလို့ရှိရင်ဘေးကလူကတခါကျရင်အဲကိုယ့်ရဲ့ဒီလူကြီးမိဘတွေဆိုလို့ရှိရင်တစ်ချက်ကြည်ပြီးတော့နှိုးကြည့်ပေါ့နှိုးကြည့်အဲဒါဆိုလို့ရှိရင်သူကအဲပြန်ပြီးတော့တတိကောင်းနေဆိုရင်တော့ပြဿနာမရှိဘူးပေါ့နော်ဒါမျိုးလေးခံစားရတယ်ပြီးနောက်တစ်ခါကျတော့အပူချောင်းလို့ syncope ဆို heat syncope လို့ခေါ်တာအပူချောင်းလို့မူးမေလဲခြင်းဒါမျိုးတွေလည်းခံစားရနိုင်ပါတယ်အဲအဲ့ဒီအပြင်တို့ကဘာဖြစ်လဲဆိုတော့ဒီအဲဒီအရန်ပူတဲ့အခါကျတော့ညဘက်ဆိုလို့ရှိရင်ညဘက်ပူရင်လည်းတို့ကဘာလဲဆိုတော့ကိုယ်ခန္ဓာပူချင်းနေအရန်တက်တယ်ပေါ့နော်ဒါမျိုးတွေကိုလည်းခံစားရနိုင်ပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့အဲ့လိုဖြစ်ပြီးဆိုလို့ရှိရင်တော့ကျွန်တော်တို့ကအဲဒီ
no no bio jide tai chi ye tai chi bio e de ya ri bo chi ba we to mo yin e de ya yin ne kat pe bo kat pe bi lo ni sa ya sin yo si kan twa bi lo lo de ku taw mo le khan yo ma phit par de hoke ba sia a lo aku so lo shin naw a song ne atet shu lan chang sai ya athu ku sia ong ji sia doctor tat ni u wa ni bi lo apu dan chang mu lo chong twi ya nai ne an ye de ko jo de myo pya pya pi twa ye pi chong twi ya so yin de da wo blu myo pyan le bi lo a kaung so ku ta bi lo a chi ni pou ma pyan twa ma le so a swin ni pe ya phit par de shin a lo parit tat di a long wa le be ko ni ne apu dan so ra ni u myin ni ya ye ma nat ma ma hoh bu nya ba ma le be ko ye a khan twin ain twin ma apu shin yo cha ang lo tin ma de a lo ma hoh bu so lo shin naw di apu shin ni po po bi lo pyan la bi lo ko ye chan ma yi twa ko naw sat twa ni ne so chu ri pe nai ma de da cha apu dan ni bi lo ka kwe nai po ku ta nai ဘူဒီကြောင့်လေးတွေမျှဝေပေးလိုက်ပါရှင်။ကျေးဇူးအားဖြင့်ပရိသတ်တွေအားလုံးလည်းအထူးပဲကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲကျမ်းမာရေးကြီးစိုက်ပါရှင်။နောက်နေ့ပြန်ဆုံပါဦးမယ်နော်။ဘိုင်ဘိုင်။အခုပြသသွားတဲ့ Healthfix အစီအစဉ်ကိုပြန်လည်ကြည့်ရှုမယ်ဆိုရင်တော့ Pyong Play Application မှာကြည့်ရှုလို့ရတဲ့အပြင် Pyong Play YouTube မှာလည်းကြည့်လို့ရတဲ့အကြောင်းသတင်းကောင်းပါချင်ပါတယ်။ပရိသတ်တွေအတွက်ကျမ်းမာရေးပိုင်းဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် Healthfix အစီအစဉ်။